ပွင့်လင်းရာသီရောက်လာတာနဲ့အမျှစစ်ကောင်စီဘက်ကထိုးစစ်တွေပိုဆင်လာနိုင်တယ်လို့အဲ့ဒီလိုထိုးစစ်တွေပိုလုလာတာဟာစစ်ကောင်စီရဲ့အောက်ခြေတပ်သားတွေကိုတိတ်မိတ်ပေးလိုက်တာနဲ့အတူတူပဲလို့အမေရိကန်တပ်မတော်အငိမ့်စာဒုတိယဗိုလ်မှူးကြီးဒေါ်မီမီဝင်းဘက်ကမျိုးစိမနဲ့အင်တာဗျူးမှာပြောဆိုလိုက်ပါတယ်တော်လန်ကြီးအင်အားစုတွေရဲ့ပုံမိုစနစ်ကျလာတဲ့ပျောက်ကြားဗျူဟာတွေကြောင့်စစ်ကောင်စီတပ်သားတွေဟာတစ်နှစ်အတွင်းမှာ2000ကျော်လောက်တိတ်ဆုံးခဲ့ရပြီးပြည်သူရှင်ကွင်ခိုလုံလာတဲ့ CDM တပ်သားပမာဏကလည်းတဖြည်းဖြည်းများပြားလာတာကိုတွေ့မြင်နေရပါတယ်။မြေပြင်တိုက်ပွဲတွေမှာအကြအဆုံများနေတဲ့စစ်ကောင်စီဟာအာဆီယံနဲ့နိုင်ငံတကာကနေလည်းဖိအားတွေထပ်ရလာဖို့ပဲရှိပါတယ်။မလေးရှားနိုင်ငံကြားရေးဝန်ကြီးကအာဆီယံဘုံသဘောတူညီချက်၅ချက်ကအလုံးမဖြစ်ကြောင်းပြောပြီးရဲ့နောက်ပိုင်းကြံတဲ့အာဆီယံနိုင်ငံတွေအနေနဲ့လည်းမြန်မာနိုင်ငံနဲ့ပတ်သက်တဲ့မူဝါဒအသစ်တွေထပ်ပြီးရေးဆွဲလာဖို့ရှိနေရလို့နိုင်ငံရေးလှိလာသုံးသပ်သူတွေကပြောဆိုနေကြပါပြီ။ဒါအပြင်မကြာတော့မယ့်အချိန်မှာအမျိုးသားညီညွတ်ရေးအစိုးရနဲ့မလေးရှားအပြင်တခြားအာဆီယံနိုင်ငံတွေနဲ့ပါတရားဝင်ဆက်ဆံရေးတွေရှိလာနိုင်ရလို့လည်းသုံးသပ်ကြပါတယ်။အမေရိကန်အစိုးရအဖွဲ့အတွင်းမှလည်းစစ်ကောင်စီလက်အောက်ကမြန်မာပြည်သူတွေကိုဘလို့နီနဲ့ကူညီမလဲဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးပွဲတွေများစွာရှိနေပြီဖြစ်ပါတယ်။စစ်ကောင်စီကျူးလွန်တဲ့စစ်ရာဇဝတ်မှုတွေကိုစုံစမ်းထောက်လန်းတဲ့အဖွဲ့တွေကိုအမေရိကန်အစိုးရကဒေါ်လာတန်းန်းထောက်ပံ့ပေးလိုက်တယ်လို့စစ်ကောင်စီကိုနိုင်ငံတကာစစ်ခုံရုံးမှဆက်လက်အမှုဆွဲတင်စစ်ဆေးနိုင်ဖို့ကိုလည်းဗြိတိန်နိုင်ငံကလည်းလိုအပ်တဲ့အကူအညီတွေပေးမယ်လို့သိရပါတယ်။အာနာတင်ထားတဲ့ကာလအတွင်းလူအခွင့်အရေးတွေတောက်လျှောက်ချိုးဖောက်လာတဲ့စစ်ကောင်စီဟာကမ္ဘာကုလသမဂ္ဂအထွေထွေညီလာခံကျင်းပခံပြီးအချိန်မှာလက်ရက်ကုံကျေးရွာစာတင်ချောင်းကိုလည်းလေချောင်းကနေတနာဤကြော်ကြပစ်ခတ်တိုက်ခိုက်လိုက်တဲ့ဖြစ်ရကြောင့်ကမ္ဘာတိဆရာဇဝတ်မှုအကြီးမားဆုံးကျူးလွန်သူအဖြစ်နာမည်ဆိုးတဲ့ဆိုးရွားသွားပြီးဖြစ်ပါတယ်စစ်ကောင်စီတပ်တွေဟာမြေပြင်တိုက်ပွဲတွေမှာ PDF နဲ့မဟာမိတ်အင်အားစုတွေကိုဘလို့မှနိုင်အောင်မတိုက်နိုင်တဲ့အတွက်လေကြောင်းအသုံးပြုပြီးတိုက်ခိုက်နေရတာဖြစ်ပါတယ်။အဲ့ဒီလိုလေကြောင်းအသုံးပြုတာဟာကုန်ကျစရိတ်များပါတယ်။ဒေါ်မီမီဝင်းဘက်ရဲ့အဆိုအရလေရင်တစည်းပြန်ဖို့အတွက်စီဘိုအပါအဝင်တခြားပြင်ဆင်စရိတ်တွေနဲ့စုစုပေါင်းအမေရိကန်ဒေါ်လာ2,000,000နဲ့3,000,000ကျားမှရှိရလို့သိရပါတယ်။ရုရှားကစစ်ကောင်စီကိုလက်နက်ပံ့ပိုးပေးနေရဆိုပေမဲ့သူကိုယ်တိုင်ကလည်းယူကရိန်းနဲ့တိုက်ပွဲတွေဖြစ်နေပြီးအရှုံးနဲ့ရှင်ဆိုင်နေရတာပါဒါအပြင်ရုရှားကပံ့ပိုးပေးတယ်ဆိုတာဟာလည်းအလကားမရပါဘူးဝင်ဝင်မရှိပဲစီးပွားရေးချွတ်ချုံကျနေတဲ့ဂျာကစစ်အသုံးစရိတ်တွေအစမတန်တုံးဆွဲနေတဲ့စစ်ကောင်စီဟာဘလောက်ထိလေချောင်းတိုက်ပွဲတွေနဲ့ဖြုံတီးနိုင်မလဲဆိုတာကတော့အခုလာမယ့်ပွင့်လင်းရာသီကိုစောင့်ကြည့်ရမှာပါစစ်ပွဲတွေမှာပြည်သူထောက်ခံမှုကအရန်အရေးကြီးတယ်။ပြည်သူထောက်ခံမှုမရှိတဲ့စစ်တပ်ကအရှုံးနဲ့ရင်ဆိုင်ရမှာဖြစ်တယ်လို့ဒေါ်မီမီဝင်းဘက်ကသူ့အတွေ့အကြုံနဲ့ရှင်းပြီးပြောပြခဲ့ပါတယ်။အာဏာသိမ်းစစ်ကောင်စီဟာပြည်သူထောက်ခံချက်ရဖို့ဝေးတယ်လို့ပြည်သူတွေရဲ့နာကျင်စိတ်နဲ့မုန်းတီးမှုတွေကိုအပြည့်အဝခံစားနေရတာပါ။တို့လောက်ခံတက်တွေဟာလေအရှုံးနဲ့ရင်ဆိုင်ရပါများလို့စိတ်တက်ရေးရအရာချွတ်ချုံကြနေပါပြီ။နိုင်ငံတကာအလဲမှာလဲမျက်နာမရတဲ့စစ်ကောင်စီဟာပြည်သူပါသူတို့ဘက်မှာမရှိတော့တဲ့အတွက်အာဏာသိမ်းစစ်အုပ်စုနဲ့တင်မိတ်ကြပြီးသားသူတို့လောက်ခံတက်သားတွေပဲရှိပါတော့တယ်။အဘဘကနေဂျောင်ပိတ်မိနေတဲ့စစ်ကောင်စီဟာကပအလဲမှာအထီးကျန်ဖြစ်နေပါပြီ။နိုင်ငံတကာစစ်ပွဲဥပဒေအရကောပြည်သူထောက်ခံချက်ရဖို့အတွက်ပါတိုက်ပွဲတွေဖြစ်လာရင်နှစ်ဖက်စလုံးကစတင်ကြောင်းဘာသာရေးအဆောက်အုံဈေးရုံစတဲ့နေရာတွေကိုလုံးလုံးရှောင်ကျဉ်ရပါတယ်။အဲ့ဒီလိုနေရာတွေကိုတမင်ရည်ရွယ်ချက်ရှိရှိနဲ့တိုက်ခိုက်ရင်ဒါဟာနိုင်ငံတကာစစ်ရာဇဝတ်မှုမြောက်ပါတယ်။ပြည်သူလူထုအပေါ်မှာပါလူအခွင့်အရေးချိုးဖောက်မှုတွေဇက်တိုက်ကျူးလွန်ခဲ့တဲ့အပြင်နိုင်ငံတကာစစ်ရာဇဝတ်မှုတွေပါကျူးလွန်ထားတဲ့စစ်ကောင်စီဟာပြည်သူလူထုရဲ့တစ်တံခတ်မှုကိုမကြခင်ရင်ဆိုင်ရတော့မယ့်အပြင်နိုင်ငံတကာစစ်ခုံရုံးရဲ့တရားစီရင်မှုနဲ့လည်းရင်ဆိုင်ရဖို့မဝေးတော့ပြီဖြစ်ကြောင်းဖော်ပြလိုက်ရပါတယ်။